CNF အဖွဲ့အဆိုရင်လဲ PDF အမြေကန်အကြမ်းဖက်အဖွဲ့တွေနဲ့ပူးပေါင်းပြီးတော့ချင်းပြည်နယ်အတွင်းမှာတိုက်ကွက်များပေါ်ဆောင်လာတဲ့အတွက်ချင်းပြည်နယ်အတွင်းမှာရှိတဲ့တင်းကြီးအေးချစွာနေထိုင်လုပ်ငန်းစားတောက်နေကြတဲ့တိုင်းဒေသပြည်သူတွေရဲ့လူမှုစီးပွားဘဝများထိခိုက်နစ်နာပျက်စီးခဲ့ရပြီးဖလန်းမတူပြီးလိုင်လင်းပြီးမင်းတက်ထန်တလန်စတဲ့မြို့ဝများထိခိုက်ပျက်စီးဆဲရတို့လည်းတွေ့မြင်ရပါတယ်။